Alo me ming la ba. Chano ye prathama u thong vlog le ba bo no. Chano a le ye le ma Vancouver tin ne LA classy tin no ye pwe sin ho twa chi phit khe le bo no. Chano ga Richmond ma ni da phit de twat Vancouver myu le go twa yin 15 minute yatha si twa ba de. ဒီလမ်းမှာတော့လူနေနေလေးနေရှိတဲ့အတွက်ဗီဒီယိုကောင်းကောင်းလေးရိုက်နိုင်ခဲ့တယ်ပေါ့နော်ရောက်ပါပြီအခုဆိုဗန်ကူးဗာမြို့တွေကယယ်တောင်ရောင်းဟောက်စ်ရဲမှတ်တိုင်ကိုရောက်ရှိပါပြီယယ်တောင်ရောင်းဟောက်စ်မှတ်တိုင်ကလေပြီးတော့ကွင်းကို ဆယ်မိနစ်လောက်လမ်းထက်ရှောက်ရပါတယ်အခုဆိုကွင်းရှိကိုရောက်ရှိပါပြီလူကတော့အရင်မများဘူးလို့တော့ထိန်ခဲ့တာပေါ့နော်ဝမ်စဒေးလည်းဖြစ်တဲ့အတွက်ဒါပေမဲ့အလေကလစီနဲ့ပွဲကပွဲကြီးပွဲကောင်းလည်းဖြစ်တဲ့အတွက်လူတော်တော်များများလာအားပေးကြတာကိုတွေ့ရတယ်ဗျဒါကျွန်တော်တို့ပထမဆုံးတော့မဟုတ်ဘူးပေါ့နော်ပထမတပွဲကတော့ တခါအားပေးပြီးတွားပြီးဗျဒါဒုတိယတပွဲဖြစ်ပါတယ်လူတော်တော်များတယ်လို့ပြောရမယ်ဗျသူတို့လိုင်းအပ်လုပ်နေတာကတော်တော်များပါတယ်ကျွန်တော်ကတော့ဒီဘက်ကွင်းတစ်ပတ်ပတ်အောင်တွားခဲ့တယ်ဗျပွဲမတိုင်ခင်ဘာလို့လဲဆိုတော့ကျွန်တော်အလီကလစီတင်းမှာကျွန်တော်အရင်တော့ပေါ့နော်မန်ယူတင်းမှာကစားခဲ့တဲ့ ချီချီရီတိုကအလီကလစီမှာအခုကစားနေရဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်ချီချီရီတိုတွေ့ကျင်တဲ့အတွက်အနည်းငယ်တွေ့ကျင်တဲ့အတွက်ပေါ့နော်ကျွန်တော်ကစားသမားတွေဘယ်ကဝင်လဲထွက်တယ်ဆိုတာကိုလိုက်မေးပါတယ်ဒါပေမဲ့ကျွန်တော်ချီချီရီတိုနဲ့တွေ့ခွင့်မရခဲ့ပါဘူးဒါပွဲစားဖို့လေးစားငါးမိနစ်အလိုလောက်ပေါ့နော်ကျွန်တော်တကယ်ချင်းတယောက် ကိုလဲစောင့်နေတာဖြစ်တဲ့အတွက်စောင့်နေရချိန်မှာကွင်းပြင်ပါလှုပ်ရှားမှုလေးရိုက်ထားဖြစ်ပါတယ်အခုဆိုကလေးလေးဆိုရင်ရန်ကိုချက်ဖို့ကောင်းပါတယ်အရန်ကိုဦးရလို့ချက်လို့ကောင်းလို့ရိုက်ထားဖြစ်ပါတယ်အခုကျွန်တော်တို့ကွင်းထဲကိုဝင်มาတော့မယ်လိုင်းရပ်လုပ်နေတာဖြစ်ပါတယ် ကျွန်တော်တို့ကွင်းထဲကိုရောက်ပြီပေါ့เนาะဒါပေမဲ့ကျွန်တော်တို့ပွဲကြီးစဉ်ဘက်ကိုတွားဖို့အတွက်ရှောက်လန်းကိုအောက်ကိုဆင်းနေတာဖြစ်ပါတယ်ကျွန်တော်တို့လက်မှတ်ကဝယ်ထားတာကအောက်ဘက်ခြမ်းပေါ့เนาะကွင်းဟိုပေါ့ရခင်းပြဘက်အခြမ်းမှာအနီးနီနီနာနာကြည့်ကျင်တဲ့အတွက်ဝယ်ထားတာပါဒါကတော့ကွင်းထဲမဝင်ခင်ဒါဘီနာကစတောက်ဆိုင်တန်းနေတို့ပီယာဆိုင်တို့ အဲမှာမုံဆိုင်တန်းနေအများကြီးရှိပါတယ်ပြီးအသင်းဗန်ကူးဗာဝိုက်ကပ်အသင်းအင်ကြီးရောင်းဆိုင်နေလည်းအများကြီးရှိပါတယ်ကျွန်တော်ပွဲစတင်ခင်နေပေါ့နော်အခုဆိုပွဲစပြီဖြစ်ပါတယ်ကျွန်တော်ချီချီရီတိုတွေ့မြင်တာပထမဦးဆုံးဖြစ်တဲ့အတွက်အရန်ကိုကျွန်တော်တို့ကိုတွေ့ရတာတကယ်ပျော်ပါတယ်ပေါ့နော်အခုဆိုတော့ကျွန်တော်ချီချီရီတိုအနီးကပ်ရိုက်နိုင်နေတာဖြစ်ပါတယ်အမှန်တမ်းပြောရင်တော့လူချင်း ကပ်ပြီးတော့တပ်ပုံတူတူရိုက်ချင်တာပေါ့เนาะဒါပေမဲ့အခွင့်မတားခဲ့ပါဘူးဒီနေ့ပွဲကပထမပိုင်းမှာတော်တော်ကိုအယ်လီကလစီအတင်းကတော်တော်ကောင်းနေပြတော်တော်ကိုဖိပြီးကစားတာဖြစ်ပါတယ်ဒါကျွန်တော်တို့ဗန်ကူးဗာဝိုက်ကပ်အတင်းရဲ့အေရှန်ပရိသတ်တွေပဲဖြစ်ပါတယ်ဒါဖန်ကလပ်ပေါ့เนาะပထမပိုင်းမှာဗန်ကူးဗာအတင်းက ခံစစ်ကိုဦးစားပေးကစားတော့တာပေါ့နော်။ကွင်းကတော့တော်တော်များများလူကြီးတွေတော်တော်များတယ်လို့ပြောရပါမယ်။ကွင်းတော့ဝက်လောက်တော့ပြည့်ရလို့ပြောရမှာပေါ့နော်။ဒါပထမပိုင်းပြီးသွားပါပြီ။ကျွန်တော်မုံဆိုင်တန်းမှာမုံလေးဝင်နေတဲ့ဒီရလေးတစ်ခွက်လောက်တောက်ချက်လို့ပြောဝင်တာဖြစ်ပါတယ်။ ကလေးကလစီပရိတ်တက်တွေရှိရဲ့ဗျာသူတို့ကတခြားဘက်အချမ်းမှာဖြစ်နေမယ်ဆိုတော့
ကျွန်တော် LA Classic ပြိတက်တွေကိုလည်းကျွန်တော်တွေးလိုက်ပါတယ် Vancouver အတင်းရဲ့အင်ဂျီရောင်းတဲ့ဆိုင်ရှိကိုတွားခဲ့တာပေါ့နော်လောလောဆယ်တော့ဈေးကအရင်များနေတဲ့အတွက်မန်တိုင်းပြောရင်မဝင်နိုင်သေးပါဘူးအင်ဂျီလေးဝတ်ပြီးတော့ပြောပို့ပြီးအားပေးနေတာပေါ့နော်ဒါကိုပထမအူဆုံး Vancouver WhiteCap အတင်ပထမဆုံးတွင်းမဲ့ကိုပါကျွန်တော်တောက်ကန်ပေါ်ရတဲ့အချိန်မှာအမီးရလေးရိုက်ထားဖြစ်ပါတယ်အောက်ဘက်ခံတဲ့အချိန်မှာကင်မရာရမ်းလှုပ်သွားတာဖြစ်တဲ့အတွက်မုန်းသွားရင်တောက်မှတ်ပါတယ်ဒီမှာတစ်ခုရှိတာဗျာကိုတွင်းပြီဆိုရင်တစ်ချင်းနေဖွင့်တယ်ပေါ့နော်ကျွန်တော်တို့ဒီဘူရဲ့ Premier League ပွဲတွေမှာတော့အဲ့လိုမဟုတ်ပါဘူး။ဒါပွဲပြီးတဲ့အချိန်မှာ Vancouver တင်းက LA Galaxy တင်းကို 3-6 မရှိနဲ့အနိုင်ရရှိသွားပါတယ်။ဒုတိယပိုင်းမှာအန်အိုးပွဲခြေစွမ်းနေနဲ့အကောင်းဆုံးခြေစွမ်းပြပြီးတော့ LA Galaxy တင်းကိုနိုင်ရရှိသွားပါတယ်။ကျွန်တော်ချီချော်ရီကိုအတွက်ကတော့စိတ်မကောင်းပါဘူး။ဒါအတင်းနိုင်ပေါ့နော်။ကစားသမားတွေကပရိသတ်တွေကိုဒီတစ်ချင်းနဲ့ပေါ့နော်လို့ဆက်တာဖြစ်ပါလေဆိုတော့ပြောလို့ကောင်းပါတယ်ဗျဟုတ်ကဲ့ဒါအခုကျွန်တော်ကွင်းလေးကိုထွက်တဲ့အချိန်မှာပဲ Fan Club Vancouver WhiteCap Fan Club ကနေပြီးတော့ပင်ခရာဖွဲ့ပေါ့နော်ကျွန်တော်မြန်မာနိုင်ငံရတနာဘုံအတင်းကိုတောင်ပြန်ပြီးတော့တတိယမိပါတယ်ပေါ့နော်ဒါ LA Galaxy တင်းကိုကိုပြတ်နိုင်ရရှိသွားတဲ့အတွက်ဒါအောင်ပွဲခံနေရဖြစ်ပါတယ်ကျွန်တော်လည်းဝင်ပြီးတော့အောင်ပွဲခံနေပါတယ်တော်တော်လေးပျော်ဖို့ကောင်းနေပါတယ်ดูอกกะตะพีพีตะพีพีตะพีพีเนี่ยเอาไว้ขั้นน่ะเอาลาจอยจ่าบ่เนาะตลอดยาลาเกไปได ဒါတော့ကျွန်တော်ပွဲပြီးရဲ့အချိန်အပြင်ဘက်ကိုရိုက်ပြတာဖြစ်တယ်ဗောနော်ဒါနောက်ဆုံးကျွန်တော်ပြန်တော့မယ့်အချိန်မှာဒီနေ့ပွဲကတော်တော်ကြီးလို့လဲကောင်းပါတယ်အော်ဒါနဲ့မေးလို့ပွဲကြီးလက်မှတ်ကကနေဒီယန်ဒေါ်လာ30ကျော်လေးစပြီးတော့100ကျော်ထိအစားအစာရှိပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဗလော့လေးကိုကြည့်ပြီးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲဘိုင်ဘိုင်